င်္ဂလာပါဒီနေ့ညမြန်မာလုံဆိုင်ရာအသင်းတော်ပေါင်းစုံစုတောင်းရေးရာကော်မတီကနေပြီးတော့မှဦးဆောင်ကျင်းပတဲ့ညဝတ်ပြုတ်ကိုယ်ွက်ချင်းကိုအစားပြုကြရအောင်ရှေးဥစွာပနာမစံချက်တစ်ပိုက်ကိုဖတ်ပါမယ်ရှင်လုကာခရစ်ဝင်အခန်းကြီး7အငယ်13သင်တို့သည်အစိုးဖြစ်လျက်ပင်ကိုယ်သားတို့အားကောင်းသောအရာကိုပေးတတ်လျင်ထိုမြမကကောင်းကင်ပုံ၌ရှိတော်မူသောသင်တို့အပသည်စုတောင်းသောသူတို့အားတန့်ရှင်သောဝိညာဉ်တော်ကိုသာ၍ပေးတော်မူမည်မဟုတ်လောဘူးမိန့်တော်မူ၏အဖွင့်စုတောင်းကြပါစို့အဖွင့်စုတောင်းခြင်းကိုဦးဆောင်မဲ့သူကတော့စောစမျောစနစ်ဖြစ်ပါတယ်ကျွန်တော်တို့အားလုံးသူတို့ကစုတောင်းကြပါစို့ကောင်းကင်ဘုရားရှိတော်မူသောဖဖရားသခင်ဒီနေ့ရဲ့ဒီရှင်နယ်အတွက်ဖရားသခင်ကျွေးကျူးစမိုင်းဤညာနေခင်စီစဉ်ကိုလည်းပြင်ဆင်ပြီးတော့သောဖရာသခင်တို့ဝေကျူးစမိုင်းဤညာနေခင်အစီအစဉ်မှာကြားမဲ့ဂုံတော်ချီးမွမ်းတမ ्या ငကဘတော်မြတ်များတရားဒေနာများဆူတောင်းတမ ्या တို့ဖရာသခင်တို့ဝေကျူးစမိုင်းဤညာနေခင်စီစဉ်မှာကုသညမတမ ्या အားလုံးလည်းဖရာသခင်ကောင်းချီးပနာမှုပါဝိညာဉ်ကောင်းသောဘောဇရမှုပါအင်းလိုင်းများ wifi လိုင်းများမိလေးများလည်းဖရာသခင်ကောင်းချီးပနာမှုပါဤစီစဉ်ကို online အဖြစ်ပါဝင်ပြုကိုကျေပွတူမြအောင်လို့ဖျားရခင်ကောင်းကြီးပြနာမှုပါဤစီစဉ်အစမှအလဲဆုံးနိုင်အောင်ကိုလိုပါရှိပြနာမှုပါတခင်ရှိဖျားနာမ၌သုသောဆက်ကပါဤအာမင်ဆက်လက်ပြီးတော့မှချီးမွမ်းခြင်းအဖြစ်သက်ရှင်တော်မူသောဖျားသခင်ကိုကိုးကွယ်ကြရအောင်ချီးမွမ်းကိုးကွယ်ခြင်းကိုဦးဆောင်မဲ့သူကတော့စာနစ်ညီကိုများဖြစ်ပါတယ်ကျမတို့အရောက်စီတိုင်းကလည်းပဲရှိတဲ့နေရာကနေပြီးတော့မှစာနစ်ညီကိုများနဲ့အတူတကွဖရာသခင်အားချီးမွမ်းကြရအောင်အားလုံးပဲမင်္ဂလာပါအခုချိန်မှာကျွန်တော်တို့ praise and worship တူကွချီးမွမ်းခြင်းပြပိုင်ပွင့်ရအတွက်အားလုံးကိုယေရှုနာမနဲ့ဖိတ်ခေါ်ပါတယ်တူကွအားပါချီးမွမ်းရအောင်အရင်ဆုံးချွေးမတဲ့ချင်းလေးကောင်းစင်ကတော့နေရာပေးပါဖြစ်ပါတယ်ကျွန်တော်တို့အဲဒီမှာကိုရောကိုနေရာပေးခြင်းအဖြစ်ကျွန်တော်အတားထဲမှာကိုရော့ကိုနေရာပေးရအောင်ကိုရော့ကိုပဲကျွန်တော်တို့ control အားလုံးပေးရအောင်ဒီချိန်လေးကိုဒီကွာချွန်ချင်းဖြစ်ဒီကွာပါမကြပါစို့ခန်းစားချက်တော့မကောင်းရလေကိုရော့ကိုကွယ်မယ်နာချီဝမ်းနေနေလေပြင်းနေမှချီနေမှဟိုင်းလေကိုရော့ကိုမြဲတဲ့ကိုSo move on.
ချက်တွေတို့ရဲ့စိုးရိမ်နဲ့ဒေါသတွေကိုပြေးပြေးထားရအောင်ဘုရဲ့အချက်မှာကိုရော့ကိုနေရာပေးဖို့ဖြစ်တယ်တို့ရဲ့နှုံသားရဲ့ပလင်အချက်မှာကိုရော့ကိုသာနေရာပေးဖို့ဖြစ်တယ်သို့သခင်ရဲ့ထိမ့်ချုပ်ခြင်းအောက်မှာတို့သရှင်ဘုဖြစ်တယ်ဆိုတော့ဒီချင်းလေးနဲ့တို့ခွားပြီးဖြစ်တယ်ဆက်လက်ပြီးတော့မှမစွန်တဖို့အနေနဲ့ဘုညာတော်ရှင်သခင်ပို့ဆောင်တဲ့ချင်းလေးကိုတို့ကချီးမွမ်းရအောင်ဘုရားတော်ရဲ့ဒီနေ့ပို့ဆောင်ခြင်းထဲမှာကျွန်တော်တို့အတူတူကရှိနေဖို့ရန်အတွက်အလွန်ပင်အရေးကြီးပါတယ်။ဒီခြင်းလေးကိုကျွန်တော်ချီးမွမ်းတဲ့အခါမှာဒီကဲပဲငါတွေကဝန်ခံပြီးတော့မှဘုရားတော်ကိုနေရာပေးပြီးတော့မှဘုရားတော်ရဲ့ပို့ဆောင်ခြင်းထဲမှာတို့ကရှိဖို့ရန်အတွက်အလုံးကိုဖိတ်ခေါ်ပါတယ်။ဝိညာဉ်တော်ရှင်သခင်ပို့ဆောင်တော်မူပါကျွန်တော်လို့အပ်ပါဒါပေမဲ့သူခဏလေးအားကျွတ်ထက်ငါမဖြစ်စေရပါဘူးဝိညာဉ်တော်ကကျွတ်ကိုခွန်အားပေးခြင်းဖြစ်မှာဖြစ်ပါလေကျွတ်ဆက်လက်ပြီးတော့မှကျွတ်အစနဲ့ချီးမွမ်းပြီးတော့မှဝင်ကြခွာယူရအောင်ဝိညာဉ်တော်ရှင်သခင်ပို့ဆောင်တော်မူပါကျွန်တော်ဤလာခိကျန်လာသည်ဆုံးစားခြင်းI'm a man.
ကြံမလို့ဝင်တော်ရဲ့ဖော်ချတဲ့မှာကျွန်တော်တို့ရှိနေပို့ရန်အတွက်အားလုံးကိုဖိတ်ခေါ်လိုပါတယ်အားလုံးဖျားသခင်တွေ့တဲ့သုံးပြုလက်ဖျားသခင်တွေ့တဲ့ကောင်းချီးပေးပါစေအာမင်ဆက်လက်ပြီးတော့မှဆုတောင်းခြင်းအဖြစ်အထံတော်တို့တိုးဝင်ချင်းကတ်ကြပါစို့အထူးဆုတောင်းခြင်းကိုဦးဆောင်မဲ့သူကတော့ဇော်ဂေဘရယ်ဆန်နစ်ဖြစ်ပါတယ်ဆုတောင်းဆက်ကြကြပါစို့ကောင်းကင်ဘုရားရှင်တော်မူသောအဖဖျားသခင်ကိုရရှင်ဖျားကျွန်တော်တို့ကိုနေ့စဉ်နေ့တိုင်းကိုရရှင်ဖျားသည်ကောင်းချီးပေးတော်မူသောကြောင့်ယေရှုတော်မြတ်ကိုချီးမွမ်းပါれဒီနေ့သာလုံးဆရာရှင်လုံးကဆန်တစ်ခုစဉ်တိုင်းကိုလည်းကောင်းမွန်စွာပြလွတ်ကံနေရတော်ခွင့်ကိုရရှင်ပေးတော်မှာကဒီကနေ့ညမှာလည်းကိုရရှင်ပြင်ဆင်ပေးတော်မူသောအချိန်တိုင်း၌ကိုရတော်ထံတို့ဝေရှင်ခဲ့ယူစနမိတ်ဟာယာပြရတော်ခွင့်ကိုလည်းကိုရရှင်ပေးသည့်အတွက်ယေရှုတော်မြတ်ကိုချီးမွမ်းပါれရှုစွာကိုယ်တော်တို့ဝင်ချင်းခဲ့တဲ့ယံမှာကျွန်တော်တို့အားနေခြင်းအပြစ်များအတွက်ကိုရတော်ထံသို့ဝေချတာမှန်ပါတယ်။တိမိရေတော်လည်းကောင်းမတိမိရေတော်လည်းကောင်းဇာတိဒိဋ္ဌဖြင့်ကိုရတော်ရှင်မောင်း၌မာရေးစီခဲ့တဲ့များတော်အပြစ်အားနေခြင်းများကိုကိုရတော်ထံသို့ဝေချတာမှန်သည့်ယံမှာကိုရတော်ရှင်ပြသည်သာသောတကယ်ရှိခရစ်နာမတော်အားဖြင့်အပြစ်မှလွတ်မြောက်ချမ်းသာစေရတော်ခွင့်ကိုပေးတည်နေသူဆက်လက်ပြီးတော့မှကျွန်တော်တို့ဒီကိုရတော်ထံသို့ဝင်ချင်းခဲ့ပြီးစနမိတ်ဟာပြည့်ယံမှာသက်ရှင်သောယေသက်ရှင်သောမိတ်ဟာအဖြစ်ပြည့်နေရပါပြီအကြောင်းသောဆက်ကလည်းအနံပါလေမြန်မာနိုင်ငံတွင်ပေါင်းစုံစွတောင်းရကွန်မြူနတီအညစင်စုပေါင်းစောင့်ကြည့်စဉ်ကိုကိုလိုရှင်ဖျားတိကောင်းချီးပနာနမွေ၍ဒီကနေ့ညမှာကိုလိုရှင်မန်ချင်းအားဖြစ်တော်လကောင်းစောင့်ချင်းအားဖြစ်တော်လကောင်းလောကဘက်တမချက်စာကိုဖိယူချင်းအားဖြစ်တော်လကောင်းတရားဒီနာမြတ်ကိုဝေငှဟောကြားချင်းအားဖြစ်တော်လကောင်းအတိတိဥဆောင်ချမိတူတာဒမီရောက်စနေကိုလည်းကိုလိုရှင်ဖျားတိကောင်းချီးပနာနမွေ၍ကိုလိုရှင်ပေးတော်မူသောခန္ဓာချင်းမှာချင်းစိတ်အရှင်လဲချင်းနဲ့ဝိညာဉ်ခေါအဖြစ်နဲ့ဆက်လက်ပြီးတော့မှကိုလိုရှင်စိတ်ခိုင်းတော်မူသောသာသနာ့လုံငန်းတိတိပေါ်နေတဲ့ကောင်းမှုစာဖြစ်လောက်ကနေရတော့ခွင့်ကိုလိုရှင်ဖျားပေးတော်မူတကယ်လို့ဒီကိုချိန်မှလည်းဒီလိုကတော့ဝင်ချင်းကလေးရှိတော့ကိုရှင်တာဒမီရဲ့စနေကိုလည်းကောင်းချီးပင်းတော်မူ၍တရှင်တော်ဝိညာဉ်တော်ဤခွန်အားဖြင့်လည်းပြည့်ဝစေတော်မူတကယ်တို့ခင်တော်တို့ကဘုတော်မြင့်နေတဲ့တသားမှာတိဆောက်စရာခွန်အားစရာဖြစ်စရာပါမင်းအကြောင်းဆက်ကအနံပါလေမြန်မာနိုင်ငံတွင်ပေါင်းစုံဆရာကွင်းတွေတွင်စက္ကဥဆောင်လေးရှိရကုန်သောဆရာကြီးဆမကြီးများနှင့်တကွအမှုတော်ဆောင်တာဒမီရောက်ရှိနိုင်အကြီးဆုံးမှအငယ်ဆုံးတော်ကိုရိုရှင်ဖျားသည့်ကောင်းချီးပင်းတော်မူ၍ကိုရိုရှင်ပြည့်တော်မူသောခန္ဓာချင်းမှချင်းစိတ်ရှင်လဲချင်းဝိညာဉ်ခွာအဖြစ်လဲဆက်လက်ပြီးတော့မှကိုရိုရှင်စိတ်ခိုင်းတော်မူသောသာသနာ့လုံငန်းတိတိပေါ်၌လဲကိုရိုရှင်ဖျားအတုံးပြည့်ကောင်းချီးပင်းတော်မူတဲ့ကဲတို့ပြုလျာမှလဲအစဉ်အတိုင်းအောင်မြတ်တော်ဖြစ်ကိုလဲကိုရိုရှင်ဖျားအားဖြင့်ပေးနာတော်မူပါလူအပ်သည့်အတခုစဉ်၌ကိုယ်လေးကိုရရှင်ဖျားဒီပြင်ဆင်ကောင်းချီးပင်းတော်မူတဲ့ကဲတို့ဆက်လက်ပြီးတော့မှကိုရိုရှင်ဦးဆောင်လမ်းပြအုံးမိအမှုရာလုံးစုံကိုလေကိုရိုရှင်ဖျားအားဖြင့်သာကောင်းမွန်စွာဖြင့်လွတ်ကပ်နေရပါမည်အကြောင်းစောစကတ်အနံ၍ကောင်းချီးပေးပါれဖဖဗျာရှင်အိညာမနိုင်ငံတို့ကြီးကိုကိုရိုရှင်ဖျားသောသနာအနံပါれအိညာမနိုင်ငံမှာတိတ်ကြုံနေရသောမကောင်းမှုတွေအများများစာနေစိုးဝင်းနေစိုးရစိုးတို့မမိုက်တကူများကိုတားတော်တကယ်ခွေနာမတော်အားဖြင့်ဖယ်ရှင်ပါれဖဗျာရှင်နာမတော်အားဖြင့်လေအိညာမနိုင်ငံမှာတိတ်ကြုံနေရသောတို့ကစင်ရပြက်နာများအလုံးစုံကိုလေကိုရိုရှင်ဖျားအားဖြင့်လက်တော်နဲ့အနံပါれမြန်မာပြည်သူညာပြည်သားများတွေ့ကြုံနေရသောဒုက္ခဆင်းရဲခြင်းဝေဒနာများဖျက်နာခြင်းအနာရောဂါများဆင်းရဲခြင်းဒုက္ခများငိုကြီးမြည်တမ်းလည်းရှိသောဝမ်းနည်းလည်းရှိသောယခုစဉ်တိုင်းကိုလေကိုရိုရှင်ဖျားအားဖြင့်ထူရလုံးစုံမှလွတ်မြောက်စေရသောခွင့်ချမ်းသာစေရသောခွင့်ကိုပေးနေနေသူကိုရှင်ဖျားအားဖြင့်လွတ်လောက်သောကိုရှင်ဖျားအားဖြင့်ကျွေးဝါသောကောင်းခြင်းမင်္ဂလာကိုရှင်ထမ်းမှလာသောငြိမ်သက်ခြင်းနှင့်ဝမ်းမြောက်ခြင်းကိုညီမပြည်သူညာပြည်သားတိုင်းခံစားရပါမည်အကြောင်းဆက်ကပ်အနံပါれညီမပြည်သူညာပြည်သားတိုင်းကိုရရှင်ကေရီချင်းသမာဓိယအလင်းကိုရိုက်စေပြီးတော့မှကိုရရှင်ရှိတော်မူသောတာဏမီများအဖြစ်သို့တာဝတိခင်ရှိခွေအားဖြင့်ဖြစ်စီရသောခွင့်ကိုရှင်ထမ်းတော်သူဝင်ရသောခွင့်ကိုလည်းပေးနာတော်မူပါဖဗျာရှင်အင်းမြာနိုင်ငံမှာသိကြုံနေရသောနိုင်ငံရေးပညာရေးစီးပွားရေးမှအစရေးတိတိအစီအမံပြုမှုတိုက်ခိုက်ရှိသည့်နေရာမှာကိုလိုရှင်ဖျားလက္ခဏာအနံပါတဲ့ဖကိုလိုရှင်ဖျားအလုံးစုံကိုတောင်းဝင်၍အင်းမြာနိုင်ငံကိုတဖန်ပြန်လည်ပြီးတော့မှတိုးတရတော့ခွင့်အောင်မြတ်တော့ခွင့်ကိုပေးနေနေသူပြည်သူများအလိုရှိသောကိုလိုရှင်ဖျားရေးချေခဲခန့်မတော်အုံးမိကောင်းဆောင်ကောင်းများအောဆုစနိုင်ဖို့လို့ငါလည်းဆမကောင်းချီးပင်းတော်မူပါလောက်ဆောင်နေရာတစ်ခုစီတိုင်းအစီအပြေအောင်မြတ်တော့ခွင့်ကိုလည်းပြန်တော်နေ၍ကိုလိုရှင်ရဲ့ဘုန်းတော်ကိုယ်ရှိနမတော်ကိုထင်ရှားစေရတော့ခွင့်ပေးနာတော်မူပါနိုင်ငံရေးပြည်ပခပြက်နာများကြောင့်တွေ့ကြုံနေရသောတိုက်ပွဲများရှိသည့်အားလျော်စွာကိုရိုရှင်ဖျားအားဖြင့်ငြိမ့်သက်ခြင်းကိုပေးနာတော်မူလျက်မကောင်းမှုတင်သောယဉ်သူများအနည်းအဆိုးများတစ်ခုနိုင်ကိုလည်းကြွေကဖယ်ရှင်းပေးနာတော်မူပါအဖဖဗျာရှင်အင်းမြာနိုင်ငံမှာတွေ့ကြုံနေရတဲ့ချိန်ချောင်းတန်တွေတိုက်ခိုက်တန်တွေစစ်မှတ်များရဲ့အတန်များကြားရရာမှာတလုတ်ချင်းများဆိုရင်ချင်းပူပန်ချင်းညာစွာရှိတော်လဲပဲကိုလိုရှင်ဖျားထိုရလုံးစုံကိုလက်တနအနံပါတဲ့ကိုလိုရှင်မတတ်နဲ့တော့အမှုမရှိသည့်အလျောက်ကျွန်တော်တို့ဒီလေ
ကိုယ်ထံတော်ဝေရှင်ကဲ၍စနောင်းသည့်ယာမယုံရင်ချင်းအားဖြင့်ကိုရောရှင်ဖျားအလုံးစုံကိုတာဝန်ယူ၍လှူဆောင်ပေးနာသူမှာအဖသူရလုံးစုံသည်လူအားဖြင့်တိုက်ရတော်တိုက်ပွဲတစ်ခုတည်းမဟုတ်ကိုရောရှင်တိုက်တော်တိုက်ပွဲဖြစ်သည့်အလျောက်ဖပြန်ခင်းရဲ့ဆမချင်းလောအောင်ရှင်နာဖြစ်စုံတော်မူပါတိုက်ပွဲများဖြစ်ပွားခြင်းကြောင့်ထွေပြေးတိချောင်းနေရတဲ့ပြည်သူပြည်သားရောက်စနိုင်းကိုလည်းကိုရောရှင်ဖျားသောတဏ္ဍာန်အနံပါတယ်ပြေဆိုရှင်တော်အတ္တအိုးစီစဉ်များရှိသည့်အားလို့ဆိုကိုရိုရှင်ပြပြန်လည်ပြီးတော့မှဖြည့်စည်၍ကောင်းချီးပန်းတော်မူသည့်ဤသူဆက်လက်ပြီးတော့မှလည်းကိုရိုရှင်ကွဲကဆမ်းမတော်မူခြင်းအားဖြင့်မိခင်လုံထုံစွာဖြင့်အသက်ရှင်တော်ခွင့်ကိုလည်းပြီးတော့မှပါစာရတော်ဤနေ၌တိုင်းနိုင်မှဆာ၍လူအဒီယာခုနိုင်ကိုလည်းကုရင်ပပုပလက်ရှိတော်ပြပြပြတရားစင်နိုင်ကိုလည်းကိုရိုရှင်ပြကောင်းချီးပန်းတော်မူ၍ပြုလျာမှလည်းကိုရိုရှင်ပြသူပါရှိ၍အောင်မြင်တော်ခွင့်ကိုလည်းပြီးတော့မှလည်းတို့ရတိုင်းကိုရိုရှင်ပြအတုံးပြတော်မူပါဖပြရှင်ရတနာဆဆကအနန္တိယာမှလည်းကျောင်းတို့ယုံကြည်တဲ့တတော်ကိုလည်းလက်တနာအနံပါလေကျောင်းတို့ဒီလောကမှာအသက်ရှင်တဲ့ခါမှာတနိုင်ငံနဲ့တနိုင်ငံခံပြုခြင်းတွေရမပြုခြင်းတွေမကောင်းမသင့်သောဆန္ဒစွဝင်စွနစွမမတကူများစွာလှုပ်ရှားနေခြင်းတွေကိုရှိရဲ့နောက်ဆုံးတော့ကာလတိဟုသောချောင်းချင်းကာလတိလည်းအလွန်မင်းကြီးကလာပြတဲ့ကြောင့်လို့ကျောင်းတို့ဒီလောကမှာအသက်ရှင်တဲ့ခါမှာတမန်တိတိမဲ့တော်ပညာမဲ့တော်မိုက်တော်ဇူရီများကလည်းဖြစ်စီရပဲနဲ့ကျောင်းတို့ဒီတကယ်ပဲတမန်တိတိရှိတဲ့ဝိညာဉ်စမြုပ်ကိုဖြစ်လျက်ကိုရှိရဲ့ကြောင့်ချင်းနဲ့မှာတတော်ကိုပြင်ဆင်လဲရှိတော့ဒုဒုမြတ်ကတို့ဖြစ်เสียပါမိအကြောင်းစစ်ကအနံပါလေစတတိဟောတို့ချင်းနေကတော့အဘဲသူကိုမြွေရမိကိုကြည့်ရှုလက်အကျုံးတို့ကိုဝဉ္ကြီးရမှာအားနေအောင်ဆောက်ချင်းရမှာအားနေအောင်တို့ကပဲတမန်တရားကိုခင်ချင်းရမှာအားနေအောင်နောက်ဆက်တွေးဆောင်လေးရှိတိရမှာကိုရရှင်ဖြာတိတတော်တခင်ရှိခွေနာမတော်အားဖြင့်ကျုံးတို့ဒီထူရလုံးစုံကိုလည်းကျော်လွှားအောင်မြရတော့ခွင့်ကိုလည်းပြန်တော်မူလျက်ဖပြားရှင်တွေလုံးလိုက်လျက်ထူရလုံးစုံမှာလည်းအောင်မြရတော့ခွင့်ကိုလည်းပြန်တော်မူမှာအဖကျောင်းတို့ဒီလောကမှာအသက်ရှင်နေရမှာမိခဲ့တို့စားဆောင်မိမိခဲ့တို့ဝတ်ဆင်ရမိမိခဲ့တို့ဘဝရှိရတဲ့အသက်ရှင်နေထိုင်ရမိကိုစိုးရိမ်ပပန်းလေးရှိတဲ့ရမှာကိုလိုရှင်ဖျားသည့်မင်းနဲ့ဖျံအဖို့စိုးရိမ်ခြင်းမရှိရလေတဲ့အောင်ဘဝတရာအဆက်လက်ဆုံးကိုရှင်ဖျားသည့်တောင်းယူအုံမှဖြစ်တဲ့ကြောင့်မို့လို့ရှေးဥစွာနိုင်ငံတော်နဲ့ဖျံမဲ့ခြင်းတရားကိုရှာနိုင်ဖို့လို့ငါကျောင်းတို့အသက်တော်ကိုလိုရှင်ဖျားအတုံးပြည့်ရဲ့လမ်းပြရဲ့ကောင်းချီးပန်းတော်မူပါမိမိရဲ့စိတ်လိုဆန္ဒအားဖြင့်အသက်ရှင်ခြင်းထက်ကျွန်တို့ဒီကိုရှင်အလိုတော်ကိုရှင်ဘုရားအားဖြင့်အသက်ရှင်နိုင်စေဖို့လို့ငါကိုရှင်ဖျားကြွေးတက်တာကိုလည်းဆမ်းမရဲ့ကောင်းချီးပင်နာတုံပါအဖဝါဒတာမှာမိမိရဲ့ခွန်အားဖြင့်တတ်နိုင်တော်လည်းပဲကိုရှင်တန်လည်းလုံးစုံကိုတတ်နိုင်တော်မူတော့ကြောင့်ကျွန်တို့ဒီအလုံးစုံကိုကိုရှင်ဖျားသတ္တနာအနံပါတယ်ကိုရှင်ဖျားအလုံးစုံကိုလည်းတောင်း၍ကောင်းချီးပင်နာတုံပါအစာရှောင်ဆောင်ခြင်းအားဖြင့်လည်းတုံဝင်ရှင်ကယမိတဟာယပြည့်လည်းရှိတော့ကိုရှင်တန်မြတ်စံတဲ့ကိုလည်းကောင်းချီးပင်နာနမှု၍ကိုရှင်ထမလာတော့ခဏချင်းမှရှေးစိတ်ရှင်လန်းခြင်းနဲ့ဝိညာဉ်ခွန်အားဖြင့်လည်းပြည့်စံတော့ခွင့်ကိုရှင်ထမလာတော့ဝမ်းမြောက်ခြင်းနဲ့ဒီကောင်းချီးမင်္ဂလာများစွာဖြင့်ခြေဝါပြည့်စံတော့ခွင့်ကိုလည်းပင်နာနမှုပါဒီကိညာမှာဇာနခင်ရမယ်နှုတ်ကပတ်တော်မြတ်တလည်းကျေးဇူးတော်မြတ်ကိုချီးမွမ်းပါတယ်နှုတ်ကပတ်တရားဒီနာမြတ်ကိုဝေငါဟောကြားပေးအောင်မိစမကြီးလုံးရှာပါဇက်ကိုလည်းကိုလိုရှင်ဖျားဒီကောင်းချီးပင်နာနမှု၍စမကြီးဘောနဲ့လိုအပ်တော်ခန္ဓာချက်မှာရှင်စိတ်ရှင်ချင်းနဲ့ဝိညာဉ်ခွန်အားကိုလေကိုလိုရှင်ပေးပြီးအတွက်ယေရှုတော်ကိုချီးမွမ်းတကယ်လို့ဆက်လက်ပြီးတော့မှထက်ဆင့်၍ပင်နာတော်မူ၍အသုံးပြုတော်မူပါအဖကျောတို့ဒီနုကပတ်တရားလီနာမြတ်ကိုကျမ်းနာခင်ရရာမှာလဲနာပြေချာရုံများဉာဏ်ဖြင့်သိရုံများဒါမှဖြစ်เสียရပဲတဲ့ကျောတို့ဒီတကယ်ပဲဘောတတာမှာလက်လျှောက်တက်ရှင်ပြီးတော့မှကိုရှင်အလိုတော်ကိုရှင်အကျဉ်စီတော်ဒီကျောတို့ဘောတတာအားပြည့်ပြည့်စုံနေဖို့လို့ငါကောင်းချီးပင်နာတော်မူပါနကပတ်တမန်တော်ခင်ယူပြီးတော့မှကိုရှင်ပြကျွေးတတ်တော်ကိုလည်းအသုံးပြုတော်မူ၍ကျွေးနေအသက်ရှင်ခြင်းရသည့်လူတို့ဘာတွေကိုလို့ရှိရဲ့ကောင်းမြတ်တော်ကိုရှင်ရဲ့နာမတော်ကိုထင်ရှားစေရေကိုလို့ရှင်တဲ့သူနီးကပ်စနိုင်ဖို့လို့ငါဆာမကောင်းချီးပင်နာတော်ပါအဖကျွေးတို့ဒီဒီကနေ့ညဝိကွေချင်းကိုပြီးဆုံးတဲ့အခါမှာလည်းညံတော်လုံးကောင်းမှုစားဖြင့်အိဆက်အနရရခွင့်ကိုလည်းပင်နာတော်မူလျက်မနှက်ဖြန်ရှစ်ဆက်လှုပ်ဆောင်မိရာခုစနိုင်ကိုလည်းကောင်းမှုစွာဖြင့်လောကနေရတော်ခွင့်ကိုလို့ရှင်ပြအားဖြင့်သာပင်နာတော်မူပါအကျဉ်းတို့ဤဆောင်ချင်ရာဒီခုစီနိုင်နေပြုတ်ခြင်းမရှိပါတော့လည်းပဲကိုလိုရှင်ဖျားဒီကောင်းကင်နဲ့မြေကြီးကိုဖန်ဆင်းပိုင်တာအောင်ဆုတော်မူလျက်အလုံးစုံကိုတက်နံတော်မူသောရှင်သခင်ပြည့်စုံစေတော်မူသောရှင်သခင်ဖြစ်တော်မူထားသောတပါးဒီယောတာတော်သခင်ယေရှုခရစ်နာမတော်မြတ်ကိုအမြဲပြုလျက်စောင့်ဆိုက်ကြလက်အနံပါ၏ဖာဖျားတခင်အာမင်ဆက်လက်ပြီးတော့မှစနေနေ့အကုန်များထာမအကုန်တော်ချီးမွမ်းတန်ကိုကြားနာခြင်းအဖြစ်ဝိညာဉ်ခွန်အားယူကြရအောင်Oh,
be nothing until you found me. You've given me faith and courage to stand on my feet. You save me from a righteousness. You lead me for me to face a brand new life. ကျွာလာတော်မူသည်ကိုတမန်တော်တို့သည်ကောင်းကင်သို့ဆစ်ဆစ်ကြည့်မြော်လျက်နေကြစဉ်တွင်လူနှယောက်တို့သည်ဖြူစင်သောအဝတ်ကိုဝတ်ဆင်လျက်တမန်တော်တို့အနာမှာပေါ်လာ၍အိုးဂါလိလဲလူတို့အဘယ်ကြောင့်ကောင်းကင်သို့ကြည့်မြော်လျက်နေကြသနည်းတင်တို့နှင့်ခွာ၍ကောင်းကင်သို့ဆောက်ယူခြင်းကိုခံတော်မူသောထိုယေရှုသည်တင်တို့မျက်မှောက်၌ကောင်းကင်သို့ကြွတော်တော်မူသည်နည်းတူတဖန်ကြွလာတော်မူလက်တန်းဟုပြောဆိုဤ
ထိုအခါယေရုရှလင်မြို့နှင့်ဥပုပ်နှင့်တနည်းခရီးသာကွာ၍တန်လွင်အမည်ရှိသောတောင်မှယေရုရှလင်မြို့သို့တမန်တော်တို့သည်ပြန်ကြ၏ရောက်ကြလျှင်ပေတရု၊ယာကုပ်၊ယောဟန်အင်ဒရေဖိလပုသောမဘာတော်လမဲမာသဲအာလဖဲဤသားယာကုပ်ရှိမုန်စေလို့ယာကုပ်ညီယူဒာတို့သည်တဲနေရအိမ်အထက်ခန့်သို့တက်ကြ၏ထိုသူအပေါင်းတို့သည်ယေရှုဤမေတော်မာရိမှဆ၍မိမတို့နှင့်၎င်းညီတော်တို့နှင့်၎င်းတညီတညွတ်ထဲစူးစား၍ဆုတောင်းပတ္ထနာပြုလျက်နေကြ၏ပင်တေကုတ်တေပွဲနေရောက်သောအခါထိုသူအပေါင်းတို့သည်တညီတညွတ်ထဲစီဝေး၍နေကြ၏ထိုအခါလေပြေးပုံတိုင်းကဲ့သို့သောအတန်သည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြည့်လေ၏ထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မီးရှာကဲ့သို့ထင်ရှား၍ထိုသူအတီးအတီးတို့အပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းတန်ရှင်သောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအဖြင့်ဟောပြောကြ၏အေနုကပတ်တော်နှင့်တကွအားလုံးကိုဖျားသခင်တိုက်ရတုံးပြုလက်ကောင်းချီးပေးပါစေအာမင်ဆက်လက်ပြီးတော့မှအင်္ဂလိပ်ဘာသာအဖြင့်နှုတ်ကပတ်တော်မြတ်ကိုအတူတကွဖတ်ရကြပါစို့နှုတ်ကပတ်တော်မြတ်ကိုဦးဆောင်ဖတ်ကြားပေးမယ်သူကတော့စောဂျိုဆက်ဖောဆန်နစ်ဖြစ်ပါတယ် Hello everyone. Now I'm going to read Acts chapter 1 verses 10 to 14, chapter 2 verses 1 to 4. And while they looked steadfastly toward heaven as he went up, behold, two men stood by them in white apparel, which also said, Ye men of Galilee, why stand ye gazing up into heaven? This same Jesus, which is taken up from you into heaven, shall so come in like manner as ye have seen him go into heaven. Then returned they unto Jerusalem from the mount called Olivet, which is from Jerusalem, a Sabbath day's journey. And when they were come in, they went up into an upper room where abode both Peter and James and John and Andrew, Philip and Thomas, Bartholomew and Matthew, James the son ofAlphaeus, and Simon, Zelotes, and Judas, the brother of James. These all continued with one accord in prayer and supplication with the woman, and Mary, the mother of Jesus, and with his brethren. And when the day of Pentecost was fully come, they were all with one accord in one place. And suddenly there came a sound from heaven as of a rushing mighty wind, and it filled all the house where they were sitting.And there appeared unto them cloven tongues, like as of fire, and it set upon each of them. And they were all filled with the Holy Ghost, and began to speak with the other tongues, as the Spirit gave them utterance. Blessed are you all. Amen.ဆက်လက်ပြီးတော့မှစာနေညီအကိုများထာမအကုန်တော်ချီးမွမ်းတန်ကိုကြားနာခြင်းအဖြစ်ဝိညာဉ်ခွန်အားယူကြရအောင်You're my path.
က်ပြီးတော့မှဝိညာဉ်တော်အားဖြင့်သာဆိုတဲ့ကောင်းစဉ်နဲ့ဒီညကျွန်မတို့အတူတကွဆင်ခြင်ပြီးတော့မှဝိညာဉ်ခွန်အားယူကြရအောင်တမန်တော်ဝတ္ထုအခန်းကြီး1အငယ်8ထို့သောမရှိတော့လေသင်တို့အပေါ်သို့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တော်အခါသင်တို့သည်တကိုးကိုခံရ၍ယေရုရှလင်မြို့မှစသောယုဒပြည်ရှမာရိပြည်မြေကြီးဆွနိုင်အောင်ငါဤသက်သေဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏ဒီစကားဟာဆိုလို့ရှိရင်သခင်ယေရှုခရစ်တော်ကိုယ်တော်တိုင်ပြောတဲ့စကားဖြစ်တယ်။ဘယ်အချိန်မှပြောသလဲ။သူရှင်ပြန်ထမြောက်ပြီးတဲ့နောက်အထက်သို့ဆောင်ရွက်ခြင်းမခံရခင်မှာပြောခဲ့တဲ့စကားဖြစ်ပါတယ်။မိတ်ဆွေတို့ဒီအပတ်ဟာဆိုလို့ရှိရင်ပင်တေကုတ်တေပွဲနေ့ဖြစ်ပါတယ်။ပင်တေကုတ်တေပွဲနေ့ဆိုတာကဘာလဲ။ကျမတို့အားလုံးသိတဲ့အတိုင်းပဲသခင်ယေရှုခရစ်တော်ကရှင်ပြန်ထမြောက်ပြီးတဲ့နောက်မှာတပည့်တော်တွေနဲ့အတူအသက်40ပတ်လုံးအသက်ရှင်ပြီးတဲ့နောက်မိုးတိမ်ကသခင်ယေရှုခရစ်တော်ကိုခြိဆောင်သွားတယ်။ခြိဆောင်ချင်းခံရပြီးတဲ့နောက်ဆယ်ရက်မှာပင်တေကုတ်တေပွဲနေ့ဖြစ်ပါတယ်။အဲ့ဒီပင်တေကုတ်တေပွဲနေ့မှာဘာတွေထူးခြားသလဲ။ကျမတို့အားလုံးသိကြတဲ့အတိုင်းပဲတန်ရှင်တော်ဝိညာဉ်တော်ဟာယုံကြည်သူအပေါ်မှာတက်ရောက်တဲ့နေ့ရက်ဖြစ်တဲ့အကြောင်းကိုကျမတို့မှတ်တမ်းတင်ဖော်ပြထားတာကိုတွေ့ရပါတယ်။သခင်ယေရှုခရစ်တော်ဘုရားကသူ့ကိုယုံကြည်သောသူအယောက်စီတိုင်းအတိတ်ကလိုအပ်နေတာကဘာလဲ။သူအယံကိုရစေချင်တာကဘာလဲတန်ရှင်တော်ဝိညာဉ်တော်ပဲဖြစ်ပါတယ်တန်ရှင်တော်ဝိညာဉ်တော်တကူကိုခံရပြီးမှသာလဲဒီလောကကြီးထဲမှာအသက်ရှင်တဲ့အခါမှာဖခင်သခင်လိုချင်တဲ့ပုံစံထဲမှာရောက်ရှိနေပြီးတော့မှဖခင်သခင်ဖြစ်စေချင်တဲ့တတ်သေးအဖြစ်နဲ့ဆက်လက်အသက်ရှင်သွားနေနိုင်မှာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ရဲ့တကူမပါပဲနဲ့ကျမတို့ကဖခင်သခင်အလိုတော်အတိုင်းအသက်ရှင်နိုင်မှာမဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်တကူမပါပဲနဲ့ဒီလောကထဲမှာကျမတို့အောင်မြင်စွာအသက်ရှင်နေနိုင်မှာမဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်တကူမပါပဲနဲ့ကျမတို့ဟာလောကကြီးမှာတက်သိအနေနဲ့ကျမတို့ဖြစ်နေနိုင်မှာမဟုတ်ဘူးဒါကြောင့်မလို့တန်ရှင်တော်ဝိညာဉ်တော်တကူနဲ့အသက်ရှင်ဖို့အတွက်ယေရှုခရစ်တော်ကအလိုရှိတဲ့အတွက်ကြောင့်ယေရှုခရစ်တော်ကသူ့တပည့်တော်တွေကိုသူကမာရတာပဲဖြစ်ပါတယ်သူရဲ့တပည့်တော်တွေကိုသူမာနေတယ်လို့ပဲယနေ့ကျမတို့အယောက်စီတိုင်းကိုလည်းပဲသခင်ယေရှုခရစ်တော်ကတတိပေးနေပါတယ်။သူကိုယုံကြည်သောသူအယောက်စီတိုင်းခရိယအသက်တာအနေနဲ့အသက်ရှင်တဲ့အခါမှာတကိုးမဲ့စွာနဲ့အသက်ရှင်တဲ့အနေအထားနဲ့ကိုတော်အလိုမရှိဘူး။တကိုးရှိစွာနဲ့အသက်ရှင်ဖို့အတွက်ကိုတော်အလိုရှိတဲ့အတွက်ကြောင့်တန်ရှင်တော်ဝိညာဉ်တော်ကိုထားပေးရတာပဲဖြစ်ပါတယ်။ဒါကြောင့်ကျမတို့ကလောကမှာနေထိုင်အသက်ရှင်တဲ့အခါမှာကိုတော်ထားပေးတဲ့တန်ရှင်တော်ဝိညာဉ်တော်တကိုးနဲ့ဆက်လက်ပြီးတော့မှအသက်ရှင်ဖို့ကိုတော်အလိုရှိနေတယ်ဆိုတာကိုလည်းကျမတို့သတိပြုဖို့လိုတယ်နော်။အဲ့ဒီတန်ရှင်တော်ဝိညာဉ်တော်တကိုးကဘာလဲ။ရှင်လုကာခရစ်ဝင်အခန်းကြီး24အငယ်49မှာပြောတယ်လေ။ငါခမဲတော်ဤဂတိတော်ရှိသည့်အတိုင်းသင်တို့၌ညာပြုအုံးမည်။သို့ဖြစ်၍သင်တို့သည်ကောင်းကင်ကတကိုးကိုမခံမီတိုင်အောင်ယေရုရှလင်မြို့မှာနေကြအုံးလို့ဟုမိန့်တော်မူ၏တဲ့။တန်ရှင်တော်ဝိညာဉ်တော်တကိုးသည်ကောင်းကင်တကိုးဖြစ်ပါတယ်။ဖခင်ရဲ့တကိုးဖြစ်ပါတယ်။ယေရှုခရစ်တော်ကအဲ့ဒီတကိုးကိုအယောက်စီတိုင်းရရှိစေခြင်းနဲ့အတွက်ကြောင့်သူကပါပဲစေခိုင်းတယ်လေ။မင်းတို့ပြန်ကြ။ယေရုရှလင်မြို့သို့ပြန်ကြ။ကောင်းကင်ကတကိုးကိုမခံမီတိုင်အောင်ယေရုရှလင်မြို့၌နေပါလို့ပြောတာဖြစ်တယ်။ဆိုလိုတာကတန်ရှင်တော်ဝိညာဉ်တော်ရဲ့ခွန်အားမရသေးတဲ့၍ဘာမှမလုပ်နဲ့ဆိုတဲ့သဘောပဲဖြစ်ပါတယ်။ကျမတို့ဆက်ပြီးတော့မှကြည့်ရအောင်။တပည့်တော်တွေကတဲ့သခင်ယေရှုခရစ်တော်ဒီလိုမျိုးစောင့်ချင်းခံရတဲ့အခါကျတော့သူတို့ကဘာလုပ်လို့လုပ်ရမှမသိဘူး။အလိုပဲအထက်ကိုမျောပြီးတော့မှကြည်နေတာဖြစ်တယ်တဲ့။အဲ့ဒါနဲ့ကောင်းကင်တမန်ကဘာလာပြောတယ်လေ။အိုကာလိလဲလူတို့အဘေကြောင့်ကောင်းကင်တို့ချစ်မြော်၍နေကြသည်။တင်တို့နှင့်ခွာ၍ကောင်းကင်တို့ဆောင်ယူခြင်းကိုခံတော်မူသောထိုယေရှုသည်တင်တို့မျက်မှောက်၌ကောင်းကင်တို့ကြွသွားတော်မူသည်နည်းတူတပံကြွလာတော်မူလက်တံကိုပြောဆို၏။ကောင်းကင်တမန်တွေတတိပေးတော်မှာပဲတပည့်တော်တွေဟာတန်လွင်တောင်ကနေပြီးတော့မှယေရုရှလင်မြို့ကိုပြန်ကြတယ်ဆိုတာကိုသိရပါတယ်။ပြန်ပြီးတော့မှသူတို့ဘာလုပ်ကြသလဲ။သခင်မာတဲ့အတိုင်းပဲ။ကောင်းကင်ကတကိုးကိုမခံရမီတိုင်အောင်ယေရုရှလင်မြို့မှာနေပါဆိုသည့်အတိုင်းသူတို့ဟာဘယ်လိုနေနေသလဲ။တပည့်တော်တွေဟာသူတို့တဲတဲ့အိမ်ရဲ့အထက်ခန်းမှာပဲသူတို့ကနေနေတယ်တဲ့။အထက်ခန်းဆိုကြတဲ့ကဆွတ်တောင်းရာနေရာဖခင်သခင်နဲ့မိတ္တဟာယပြုသောနေရာကိုပြောတာဖြစ်တဲ့။ဟုတ်တယ်။သူတို့ကတညီတညွတ်တဲ့နဲ့စူးစားပြီးတော့မှဆွတောင်းတယ်ဆိုတာကိုတွေ့ရတယ်။ပင်တေကုတ်တေပွဲနေလဲရောက်ရောထူးခြားမှုကိုသူတို့ခံစားရတယ်။အဲ့ဒါပါလေ။က
ျမတို့အားလုံးသိတဲ့အတိုင်းပါပဲအဲ့ဒီတပည့်တော်တွေနဲ့မာရီတို့နဲ့သူတို့တင်းကြီးတညွတ်တဲ့နဲ့ဆွတောင်းနေတဲ့အိမ်မှာဘာဖြစ်လာသလဲလေပြင်းမုန်တိုင်းကဲ့သို့သောအတန်ကလည်းပဲတခဏချင်းတွေကောင်းခင်ပုံကနေပြီးတော့မှလာတယ်အဲ့ဒီတခဏချင်းမှာပဲကွဲပြားသောရှာတို့ဟာတဲ့မိရှာကဲ့သို့ထင်ရှားပြီးတော့မှအဲ့ဒီသူတို့အတိအသေးပေါ်မှာတည်နေတယ်လို့ဖော်ပြပါတယ်ထို့သူအပေါင်းတို့ဒီလေတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်၍လို့ပြောပါတယ်နုကပတ်တော်မှာဒီလိုမျိုးတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်၍လို့ပြောတဲ့အတိုင်းပဲအဲ့ဒီအချိန်မှာသူတို့ဟာတန်ရှင်တော်ဝိညာဉ်တော်သူတို့အပေါ်မှာတည်ရကိုသူတို့ခံစားရရှိပါတယ်တန်ရှင်တော်ဝိညာဉ်တော်သူတို့အပေါ်မှာတည်တဲ့အခါမှာသူတို့ဟာဖရာတကိုးကိုလည်းရရောဖရာတကိုးနဲ့ဖရာသခင်ဖွင့်ပြတဲ့အတိုင်းဟောပြောဝေမြတဲ့အခါမှာလူမျိုးဆိုတာပြောင်းလဲတယ်ဆိုတာတွေ့ရတယ်ပြီးတော့ကျမတို့တမန်တော်တို့ရဲ့အသက်တာကိုကြည့်တဲ့အခါမှာရှစ်ပြစ်ဟန်နဲ့နောက်ပြစ်ဟန်နဲ့မတူတော့ဘူးဥပမာအနေနဲ့ဘေဒရုအသက်တာကိုကြည့်ရအောင်အရှင်တို့ကဆိုလို့ရှိရင်ဘေဒရုဟာကြောက်တတ်တယ်နှုတ်ကသာသခင်ကိုလုံးဝမထိစေရဘူးဒီလိုမျိုးသာသူကြွေးကြော်ပေမဲ့နောက်ကျတော့သူကကြောက်တဲ့အနေထားမှာပဲသူကဆက်ပြီးအသက်ရှင်တာပဲသခင်ကိုသူညှင်းပယ်တာပဲဒါပေမဲ့တန်ရှင်တော်ဝိညာဉ်တော်တကူကိုခံယူပြီးနောက်မှာတန်ရှင်တော်ဝိညာဉ်တော်ဒီသူ့အထက်မှာတည်ပြီးတဲ့နောက်မှာအရင်ကကဲ့သို့သောအသက်တာနဲ့သူအသက်မရှင်တော့ဘူးသူကရဲရင်ချင်းအပြင်းနဲ့အဆုံးတိုင်အောင်သေးတာတော့မှတဝါကားတိုင်းဆောက်ထိုးအနေအထားနဲ့သူအသိခံသွားတာကိုကျမတို့တွေ့ရတယ်။ဖယားသခင်ရဲ့တကိုးတော်ရတဲ့အတွက်ကြောင့်သူတို့ရောက်တဲ့နေရာတိုင်းမှာလူသားရဲ့အတွက်လည်းပဲကောင်းချီးဖြစ်တယ်။ဖယားတကိုးပေါ်ထွက်တယ်။လူသားရဲ့အတွက်သက်သေဖြစ်တယ်ဆိုတာကိုတွေ့ရတယ်။ကျမတို့ဒီနေ့ဒီအချက်ကိုကြည့်ခြင်းအပြင်ဒီနေ့ဘာကြောင့်သခင်ယေရှုခရစ်တော်ကတန်ရှင်တော်ဝိညာဉ်တော်ကိုထားပေးရသလဲ။ဘာကြောင့်တန်ရှင်တော်ဝိညာဉ်တော်တကိုးကိုခံယူပြီးတော့မှအသက်ရှင်စေလိုသလဲ။တန်ရှင်တော်ဝိညာဉ်တော်မရှိသောအတ္တတာနဲ့တန်ရှင်တော်ဝိညာဉ်တော်ရှိပြီးအတ္တရှင်သောအတ္တတာကလုံးဝကိုကွာခြားနေလို့ဖြစ်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှဓမ္မရာဇဝင်စတုထဆောင်အခန်းကြီး1မှာဖော်ပြတဲ့အဖြစ်အပျက်လေးကိုကျွန်မသွားပြီးတော့မှတတိယမိတယ်။အဲ့ဒါကဘာလို့အကြောင်းလဲဆိုတော့ Prophet Elijah နဲ့ Prophet Elisha အကြောင်းဖြစ်ပါတယ်။ထာဝရဘုရားက Prophet Elijah ကိုလေပွေနဲ့အထက်သို့ဆောင်တဲ့နေရကာလနေနေတဲ့အချိန်ကာလဖြစ်တယ်ဆိုတာကိုလည်းကျွန်မတို့သိရပါတယ်။အဲ့ဒီအချိန်မှာ Prophet Elijah ဟာ Elisha နဲ့အတူကိလကာလမြို့ကိုသွားတယ်တဲ့။အဲ့ဒီအချိန်မှာ Prophet Elijah က Elisha ကိုဗာပြောတယ်လဲဆိုတော့မင်းဒီမှာနေခဲ့ပါ။ထာဝရဘုရားကပေတလမြို့ကိုသွားဖို့ငါ့ကိုဆေလွတ်နေတယ်ဆိုပြီးတော့မှသူကပြောပါတယ်။ဒါပေမဲ့ Elisha ကဗာပြောတယ်လေ။ထာဝရဘုရားအသက်ကိုတော်အသက်ရှင်တော်မူသည့်အတိုင်းကိုတော်နဲ့အကျွန်ုပ်မကွာပါလို့သူပြန်ပြောပါတယ်။အဲ့ဒါနဲ့သူ့ကိုထားလို့မရတဲ့အတွက်ကြောင့် Prophet Elijah ကElisha ကိုဆက်ပြီးတော့မှခေါ်သွားပါတယ်အဲ့ဒါနဲ့သူတို့ကပေတလမြို့ကိုရောက်သွားပါတယ်ပေတလမြို့ကိုရောက်သွားတဲ့အခါမှာအဲ့ဒီမြို့မှာရှိတဲ့ prophet တွေက Elisha တို့ကိုထွက်လာပြီးတော့မှကြိုပါတယ်သူတို့ကဘာပြောတယ်လဲထာဝရဘုရားသည်ကိုတော်သခင်ကိုကိုတော်ကောင်းမှယနေ့နှုတ်တော်တော်မူမိကိုတည်တော်မူသလားလို့ Elisha ကိုမေးပါတယ် Elisha ကဘာပြောတယ်လဲငါတည်ဤတဲ့တိတ်ဆိတ်စွာနေကြပါလို့သူပြန်ပြောပါတယ်ပြောချင်တာကငါတည်တာပေါ့ဒီလိုလဲငါဒီလိုလိုက်နေတာမတားနဲ့ဆိုတဲ့သဘောဖြစ်ပါတယ်ထပ်မံပြီးတော့မှသူ့ရဲ့ဆရာသခင်ဖြစ်တဲ့ Prophet Elijah ကသူ့ကိုထပ်ပြီးတော့ပြောပါတယ်မင်းဒီမြို့မှာနေခဲ့ပါထာဝရဘုရားကငါ့ကိုယေရိခေါမြို့သွားဖို့အတွက်ဆေလွတ်နေပြီဆိုပြီးတော့ပြောပါတယ် Elisha ကဘာပဲပြန်ပြောသလဲအရင်ကပြောခဲ့တဲ့စကားအတိုင်းပဲပြန်ပြောပါတယ်သူဘာပြောသလဲထာဝရဘုရားအသက်ကိုတော်အသက်ရှင်တော်မူသည့်အတိုင်းကိုတော်နဲ့အကျွန်ုပ်မကွာရပါလို့သူပြန်ပြောပါတယ်သူ့ရဲ့ပြတ်သားလာတဲ့ဆုံးဖြတ်ချက်တွေကြောင့်နဲ့ Prophet Elijah ကသူ့ကိုဆက်ပြီးတော့မှခေါ်သွားလိုက်ပါတယ်ယေရိခေါမြို့သို့ရောက်သွားပါတယ်ယေရိခေါမြို့မှာလည်းပဲပရောဖက်တွေရှိတယ်အဲ့ဒီပရောဖက်တွေကလည်းပဲအဲလိရှဲစီကိုလာပြီးတော့မှထာဝရဘုရားကကိုရောသခင်ကိုကိုရောကောင်းမှယနေ့နှုတ်သားတော်မူမိကိုသိတော်မူသလားလို့မေးပါတယ်ဒါကြောင့်မလို့ပရောဖက်အဲလိယားနောက်ကိုဆက်မလိုက်နဲ့တော့လွတ်ထားလိုက်တော့မင်းရက်တင့်ပြီဆိုတဲ့သဘောဖြစ်ပါတယ်အဲလိရှဲမသိဘူးလားသိတာပေါ့ဒါပေမဲ့သူကပါပဲပြန်ပြောတယ်လေသူ့ကိုလာပြောတဲ့ပရောဖက်အမျိုးသားတွေကိုသူကငါသိပါတယ်တိတ်တိတ်နေကြပါလို့ဒီလိုပဲသူကဆက်ပြီးတော့မှထပ်ပြောပါတယ်ဘသူတာတာသူကတော့ဆက်လိုက်နေမဲ့သဘောပဲသူ့မှာရှိနေတယ်ဆိုတာကိုကျမတို့သိရတယ်ကျမတို့ဆက်ကြည့်တဲ့အခါမှာသူ့ရဲ့ဆရာပရောဖက်အေလိယားကသူ့ကိုပါထပ်ပြောတယ်လေမင်းဒီယေရိခေါမြို့မှာနေခဲ့ပါငါ့ကိုဘုရားသခင်ကယော်ဒန်မြစ်ကိုသွားဖို့အတွက်ဆေလွတ်နေတယ်လို့သူပြောပါတယ်အေလိရှဲကနေခဲ့သလား
သူလုံးဝမနေဘူးသူဘာပြောသလဲသူပြောခဲ့ပြီးတဲ့စကားအတိုင်းပဲသူပြန်ပြောပါတယ်ကိုတော့အသက်ရှင်တော်မူသည့်အတိုင်းအကျွန်ုပ်ဒီကိုတော်နဲ့မကွာရပါဆိုပြီးတော့ပဲပြန်ပြောပါတယ်ကိုတော်နဲ့ကွာမှာမဟုတ်ဘူးနော်တဖွာမှာမကွာဘူးဆိုတဲ့သဘောဖြစ်တယ်။ဘာအကြောင်းပဲရှိရှိကိုတော်နောက်ကိုလိုက်မှာပဲဆိုတဲ့သဘောဖြစ်ပါတယ်။ဘယ်လိုပြောပြောမရဘူးလေနော်။ဒါကြောင့်မလို့ပရောဖက်အေလီယာကဆက်ပြီးတော့အေလိရှဲကိုခေါ်သွားရပါတော့တယ်။ယော်ဒန်မြစ်နားလည်းရောက်ရောအေလိယာကသူ့ရဲ့ဝတ်လုံကိုယူပြီးလိတ်လိုက်ပါတယ်။ပြီးတော့ရေကိုရိုက်လိုက်ပါတယ်။အဲဒီရေဟာတစ်ဖက်တစ်ချက်ကွဲသွားပြီးတော့မှအဲ့ဒါနဲ့သူတို့နှစ်ယောက်စလုံးကတဖက်ကန်းကိုရှောက်ပြီးတော့มาตွားတယ်ဆိုတာကိုဒီจันချက်ကဖော်ပြတာကျွန်တော်တို့တွေ့ရပါတယ်မြစ်တဖက်လည်းရောက်သွားရောအေလိယားကတစ်ချိန်လုံးသူ့နောက်ကိုလိုက်တဲ့အေလိရှဲကိုသူ့မေးပါတယ်တင်းနဲ့ငါမကွာမီငါနိုင်တဆုံတစ်ခုသောစုကိုတောင်းတော့လို့သူကပြောပါတယ်ဘာဖြစ်လို့လဲခလေးကမိဘနောက်ကိုတဆုံတစ်ခုလို့ချင်လွန်းလို့တကောက်ကောက်လိုက်နေတယ်လို့ပဲအေလိရှဲကအေလိယားနောက်ကိုဘလောက်ပဲတာတာပတူပဲတာတာမနေပဲနဲ့ထက်ချက်မကွာလိုက်တယ်ဆိုတော့သူကဆုံတစ်ခုအယမ်းလိုချင်လို့ပဲဖြစ်မယ်ဒီအချက်ကိုသတိပြုမိတဲ့အတွက်ကြောင့်ဒီအရာကိုသိတဲ့အတွက်ကြောင့်ပရောဖက်အေလိယားကအေလိရှဲကိုမေးပါတယ်ပရောဖက်အေလိယားမေးလိုက်တာနဲ့အေလိရှဲကချက်ချင်းသူကပြန်ဖြေတယ်ပရောဖက်အေလိရှဲဘာတောင်းတယ်လဲအေလိရှဲကကိုတော်ဝိညာဉ်နဆသောအဖို့ကိုအကျွန်ုပ်အပေါ်မှာရှိပါစေတော့လို့တောင်းပါတယ်ဒီဒီအရာကိုကြည့်ချင်းအဖြစ်အေလိရှဲဟာပရောဖက်အေလိယားနောက်ကိုဘသူပဲတာတာသူ့တခင်ကပဲနေခိုင်းနေခိုင်းလုံးဝမနေဘဲနဲ့တခင်နောက်ကိုထက်ချက်မကွာလိုက်နေတာသူ့မှာရည်ရွယ်ချက်ရှိတယ်။ထိုနည်းတူစွာပဲတောင်းပါလို့ပြောတာနဲ့သူချက်ချင်းတောင်းတယ်ဆိုကြတဲ့ကသူအယံကိုလိုချင်တော့အရာဟာဒီအရာပဲဆိုတာကိုဖော်ပြသွားတာပဲဖြစ်ပါတယ်။တခါတလေကျွန်မတို့တွေတောင်းမနော်ဘာလိုချင်လဲလို့ပြီးချင်တဲ့သူကမေးတဲ့အခါမှာကျမတို့ကအင်းစဉ်းစားပြရစီအိုးဆိုပြီးတော့မှကျမတို့ကစဉ်းစားနေသေးတာဘာဖြစ်လို့လဲလို့ချင်တာကများလို့နဲ့အခါကျတော့ဘဲအရာကိုအရင်တောင်းအောင်မှမသိကြလို့လေနောက်တစ်ခုဒီအရာပေါ်မှာကျမတို့ခွန်အားယူစရာကပါလဲဆိုတော့အကယ်၍တစ်စုံတစ်ယောက်ကကျမတို့ကိုဘာလို့လဲလို့မေးတဲ့အခါမှာကျမတို့ကချက်ချင်းဖြေလိုက်တဲ့အရာနဲ့ကျမတို့တောင်းနေတယ်ဆိုလို့ရှိရင်အဲ့ဒါကကျမတို့အလိုအဆုံအရာအလိုချင်ဆုံးသောအရာပဲဖြစ်မှာဖြစ်ပါတယ်အခုလေအေလိရှဲကိုကြည့်သူ့အတွက်ကအရာအလိုအဆုံးသောအရာအရာလိုချင်သောအရာသူအရာတောင့်တသောအရာကပါလေရှင်းရှင်းလင်းလင်းဖော်ပြတာဖြစ်တယ်သူအရာလိုချင်သောအရာဟာအေလိယားရဲ့တောင်းဝေးမဟုတ်ဘူးအေလိယားစီကဥစ္စာစည်းစိမ်တွေမဟုတ်ဘူးသူလိုချင်တာကအေလိယားရဲ့ဝိညာဉ်ဝိညာဉ်တော်မှာနှစားတဲ့ဒီအရာဟာတော်ယုံတန်ယုံလူတွေမစင်စားမိသောအရာပဲဖြစ်ပါတယ်ဒါပေမဲ့အေလိရှဲကအသက်တာမှာဘယ်အရာကအရေးကြီးဆုံးလဲဆိုတာကိုကောင်းကောင်းသိတော့သူဖြစ်တယ်ဆိုတာကိုလည်းကျွန်မတို့ဆင်ခြင်နိုင်တယ်။အဲ့ဒါနဲ့ပရောဖက်အေလိယားကဘာပြောသလဲ။အေလိယားကသင်သည်ရခဲ့သောစုကိုတောင်း၏။သင်နှင့်ငါကွာသည်ကိုမြင်လင်ရမည်။တို့မဟုတ်မရဟုပြောဆို၏တဲ့။ပရောဖက်အေလိယားကလည်းသူ့ကိုပြန်ပြီးတော့မှကုံပြူပြီးပြောဆိုပါတယ်။ပရောဖက်အေလိယားကဘာပြောသလဲ။ပေးမယ်ရမယ်။ဒါပေမဲ့မင်းငါနဲ့กว่าดาวก็เนียยังมีอย่างมั้ยไม่เนียปุ๊ซอยังไม่อยากปูดาเบ้ပြောပါတယ်ဒီစကားဟာเอลิเช่အတွက်ဘာကိုလုတ်ဖို့ပဲညွန်ကြားပေးလိုက်တယ်လို့ဖြစ်နေတယ်လဲဆိုတော့ prophet elia ကိုမျက်ချင်မပြတ်တစ်ချိန်လုံးကြည်နေဖို့ပဲဖြစ်တယ်ဆိုတဲ့သဘောတက်ရောက်သွားတာဖြစ်တယ်ဒါကြောင့်မလို့เอลิเช่ तू အရန်လိုချင်တောင်းတာတဲ့အရာရဖို့အတွက် तू ဘလို့အသက်ရှင်မယ်လို့ကျွန်မတို့ထင်လဲသူရဲ့ဆရာသခင်ဖြစ်တဲ့ prophet elia ကိုတစ်ချိန်လုံး तू ကမျက်တောင်မခတ်စိစိချင်းနေမှာပဲသူတို့ကနှုတ်ဆက်ပြီးတော့มาตั้วနေတဲ့အချိန်မှာမိယထားနဲ့မိညင်းတို့ဟာပေါ်လာပြီးတော့มาထို့သူနှစ်ယောက်တို့ကိုခွဲခွာလိုက်တယ်တဲ့ဒါဟာလျှက်တစ်ပြက်ရုပ်တရက်ဖြစ်သွားတဲ့အနေအထားတော့စလုံးမိုးရှင်းနဲ့မဟုတ်ဘူးဒါကြောင့်မလို့မျက်ချင်မပြတ်မကြည့်ဘူးဆိုလို့ရှိရင်တော့ဘရော့ဖက်အေလိယားကအေလိရှဲနဲ့ကြွားသွားတာကိုအေလိရှဲမြင်ရမှာမဟုတ်ဘူးဒါပေမဲ့ရုပ်တရက်မင်းမြင်မိရထားတွေကလာပြီးတော့မှအေလိယားကိုခေါ်သွားတဲ့အချိန်မှာအေလိရှဲမြင်ရလားမြင်ရပါတယ်ဟုတ်တယ်အပိုက်ငယ်ဆက်နှစ်မှာပါပြောတယ်လေအေလိရှဲတိကြည့်မြင်လင်းတဲ့သူကြည့်တယ်သူမြင်ရတယ်အဲ့ဒါနဲ့သူဘလို့ဖြစ်သွားတယ်လေငါပါငါအပါဣသရေလယထာဣသရေလမြင်မှာတကားဆိုပြီးတော့မှသူအော်ဟေးတော်လေအေလိယားကိုနောက်တဖန်မမြင်ရတော့ဘူးတဲ့သူအယံခံစားရတယ်
the king ကသူ့ကိုငါသွားတော့မယ်နော်ယော့နေလို့ခြင်းနဲ့ဝိညာဉ်နဲ့ဆယူလိုက်ပါဆိုပြီးတော့အဲ့လိုမျိုးပေးပြီးမထွက်သွားဘူးလေရုပ်တရက်လေပွေတော်ကသူ့ကိုခြိသွားတာဖြစ်တဲ့အတွက်ကြောင့်အဲလိရှဲအနေနဲ့ဘလို့ခံစားရမလဲသူစိတ်မကောင်းဖြစ်ရတယ်ဒါကြောင့်သူဘာလုပ်တယ်လဲမိမိအဝတ်ကိုနှစ်ပိုင်းဆုတ်ပလိုက်တယ်တဲ့အဲ့ဒီအချိန်မှာ prophet elijah ရဲ့ဝတ်လုံကအောက်ကိုကျလာတယ်အောက်ကိုကျလာတဲ့ prophet elijah ရဲ့ဝတ်လုံကိုသူကကောက်ယူပြီးတော့မှလာတဲ့လမ်းအတိုင်းသူပြန်လိုက်တယ်ယော်ဒန်မြစ်စီကိုရောက်သွားပြီး prophet elijah ရဲ့ကျလာတဲ့ဝတ်လုံနဲ့သူကရိုက်လိုက်တယ်သူရိုက်တဲ့ပုံစံကတော့စိတ်ပြက်လက်ပြက်နဲ့သူရိုက်နေမှာပဲပထမတစ်ချိန်ရိုက်တယ်အေလိယကိုကိုွယ်တော့ဘုရားသခင်ထာဝရဘုရားသည်အဘယ်မှာရှိတော်မူသနည်းဟုပြီးတော့မှတဖန်ရိုက်တယ်တဲ့နောက်တစ်ခါသူကထပ်ပြီးတော့မှအေဒီယော်ဒန်မြစ်ကိုရိုက်တဲ့အခါမှာရေသည်တစ်ဖက်တစ်ချက်ကွဲသဖြင့်အေလိရှဲသည်ကူးသွား၏တဲ့သူနဲ့ပရောဖက်အေလိယရှောက်ခဲ့တဲ့ပုံစံအတိုင်းသူဟာရှောက်ပြီးတော့မှဟိုဖက်ချမ်းကိုကူးသွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်တကယ်ပဲပရောဖက်အေလိရှဲဟာသူရဲ့အသက်တာတစ်လျှောက်လုံးကိုကြည့်တဲ့အခါမှာနဆသူကနေပြီးတော့ prophet elia ထက်ပိုပြီးနမိတ်လက္ခဏာတွေပြုတ်သွားတယ်ဆိုတာကိုလည်းကျမတို့စင်စင်သိမြင်နိုင်တယ်။ဘလောက်ထိတောင်ဖြစ်တလေ။ဓမ္မရာဆိုရင်စတုထဆောင်အခန်းကြီး73အခန်းငယ်20ကနေ21ကိုကြည့်ရင်ကျမတို့ပါတွေ့ရမလဲ။ elisha ဟာတည်သွားပြီဖြစ်တယ်။သင်းကြိုချင်းကိုလည်းခံရပြီဖြစ်တယ်။သင်းကြိုချင်းခံရပြီနောက်တစ်နှစ်မှာဣသရေလလူတွေကိုတိုက်ဖို့အတွက်မောဘတတော်ကခြိတက်လာတယ်ဆိုတာကိုတွေ့ရတယ်။ဣသရေလလူတို့ဟာလူသိတယောက်ကိုတင်းကြုပ်ဖို့အတွက်လုပ်နေတဲ့အခါမှာမောဘတလာတာကိုမြင်တဲ့အတွက်ထိတ်လန့်သွားတယ်။ဒါနဲ့သူတို့ကအဲ့ဒီလူသိရဲ့အလောင်းကိုအဲ့ဒီရှဲတင်းတိုင်းထဲမှာသူတို့ပစ်ချထားလိုက်တယ်။အဲ့ဒီတည်နေတဲ့သူဟာအောက်ကိုရောက်သွားတယ်။အဲ့ဒီရှဲရဲ့အယိုးကိုထိတဲ့အခါမှာအဲ့ဒီလူဟာအသက်ပြန်ရှင်ပြီးမှတ်တက်ထားတယ်ဆိုတာကိုဖော်ပြတာတွေ့ရတယ်။အေလိရှဲဟာတည်သွားတာတောင်မှသူ့ရဲ့အယိုးနဲ့လူတွေကထိတဲ့အခါမှာအသက်ပြန်ရှင်နေဆိုတဲ့ဒီအံ့ဩပွဲနမိတ်လက္ခဏာတကူဖြစ်ပေါ်လာတာကိုကျွန်တော်တို့တွေ့ရပါတယ်။ဒါကိုချစ်ချင်းအားဖြင့်ယနေ့အေလိရှဲစီကကျွန်တော်တို့အများကြီးသိမြို့ဖို့လိုတယ်။တနေ့တနေ့ကျွန်တော်တို့ဘုရားသခင်စီမှာကျွန်တော်တို့တောင်းဆိုနေတဲ့အရာဘာကိုအတိတ်ကထားပြီးတော့မှကျွန်တော်တို့ကတောင်းဆိုနေကြသလဲ။ကျမတို့ကဘာကိုလိုချင်လို့သခင်ယေရှုခရစ်တော်ကိုယုံကြည်တယ်လေ။ဘာကိုယုံကြည်လို့သူ့နောက်ကိုလိုက်တယ်လေ။ဒီနေ့ကျမတို့စဉ်းစားဖို့လိုပါတယ်။ Prophet Elisha ကကြတော့သူ့ရဲ့သခင်စရာ Prophet Elia နောက်ကိုထပ်ချက်မကွာသူလိုက်တာသူ့မှာရည်ရွယ်ချက်ရှိတယ်နော်။ဒီနေ့ကျမတို့ကလည်းကျွန်ုပ်တို့ရဲ့သခင်ယေရှုခရစ်တော်ဘုရားနောက်ကိုလိုက်တဲ့အခါမှာကျမတို့ကလည်းပဲ Prophet Elisha လိုမျိုးပဲကျွန်ုပ်တို့အတွက်တကယ့်ကိုအရေးကြီးဆုံးအရာလိုချင်လို့ကျမတို့လိုက်တာပဲဖြစ်ရမှာဖြစ်ပါတယ်။ကိုယ်တော်ကလည်းသိလို့ကိုတော်ကလည်းပြင်ဆင်ပေးပြီဖြစ်ပါတယ်။ဒါပေမဲ့စိတ်မကောင်းစရာကကျမတို့လူသားတွေဟာဖခင်သခင်ကကျွန်ုပ်တို့အတွက်အတိတ်ကလိုတယ်ဆိုတာသိပြီးပြင်ဆင်ပေးပေမဲ့ကျမတို့ကလိုချင်စိတ်မရှိကြတာပဲဖြစ်တယ်။တောင်းရမှမသိတာပဲဖြစ်ပါတယ်။ယနေ့ကျမတို့ Prophet Elisha စီကတင်ယူကြရအောင်။ပဏာမကျမကျမတို့ဖတ်သားတဲ့အတိုင်းပဲရှင်လုကာခရစ်ဝင်အခန်းကြီး17အငယ်73မှာသင်တို့သည်အစိုးဖြစ်လျက်ပင်ကိုသားတို့အားကောင်းသောအရာကိုပေးတတ်လျင်ထိုမြတ်မကကောင်းကင်ပုံ၌ရှိတော်မူသောသင်တို့အဘသည်ဆုတောင်းတော်သူတို့အားတန်ရှင်သောဝိညာဉ်တော်ကိုတာ၍ပေးတော်မူမည်မဟုတ်လောလို့ပြောပါတယ်။ဒါသခင်ယေရှုခရစ်တော်ကိုယ်တိုင်ပြောတာ။သခင်ယေရှုခရစ်တော်ကဒီနေရာမှာဘာကိုဖော်ပြလိုက်သလဲ။ကျွန်ုပ်တို့အတိတ်ကလိုတဲ့အရာကပါလေတန်ရှင်သောဝိညာဉ်တော်ဖြစ်တယ်။သခင်ယေရှုခရစ်တော်ကလည်းတန်ရှင်သောဝိညာဉ်တော်ကိုထားခဲ့ပေးပြီဖြစ်တယ်။ဒါကြောင့်မလို့ကျမတို့နေ့စဉ်နဲ့အများတောင်းတင်တာကမုံပဲမဟုတ်ဘူးငါပဲမဟုတ်ဘူးဥကိုပဲမဟုတ်ဘူးသခင်ကဘာကိုပဲတောင်းဆဲခြင်းတလေထာဝရနဲ့ဆက်ဆိုင်တဲ့ကျွန်ုပ်တို့အတ္တတာမှာအတိတ်ကလိုတဲ့တန်ရှင်သောဝိညာဉ်တော်ကိုပဲတောင်းဆဲခြင်းတာဖြစ်တယ်။တောင်းတဲ့အခါမှာကိုတော်ကတန်ရှင်သောဝိညာဉ်တော်ကိုတာရွတ်ပေးဖို့ပဲရှိတယ်။ယနေ့ကျမတို့တာရွတ်လိုတာကတန်ရှင်သောဝိညာဉ်တော်ပဲဖြစ်တဲ့အတွက်ကြောင့်ကိုတော်ကလည်းတာပြီးပေးချင်တာကတန်ရှင်သောဝိညာဉ်တော်ပဲဖြစ်တဲ့အတွက်ကြောင့်ယနေ့ကျမတို့ဟာအေလိရှေကဲ့သို့ကျမတို့တောင်းတဖို့အတွက်အရန်အရေးကြီးတယ်နော်။ဒီလိုမျိုးနဲ့ကျမတို့လိုလားစွာတောင်းတပြီးတော့မှကျမတို့ကအေဒီယာအတွက်နဲ့ကိုတော်နဲ့မခွာကိုတော်ကိုပဲစစ်စစ်ကြည့်ပြီးတော့မှအဆုံးထိတိုင်အောင်ကျမတို့အသက်ရှင်ဖို့ပဲလိုတာ။ဒီလိုနဲ့ကျမတို့ကဖခင်သခင်တာရွေ့ပြင်ဆင်ပေးတဲ့တန်ရှင်တော်ဝိညာဉ်တော်ကိုရရှိပြီးတော့မှအဲ့ဒီအတိုင်းကျမတို့တန်ရှင်တော်ဝိညာဉ်တော်တကုန်းနဲ့နေ့စဉ်နဲ့အမြအသက်ရှင်မယ်ဆိုလို့ရှိရင်
ဖယားသခင်အလိုတော်ကိုဆောင်ဖြစ်သွားသောနေ့ရက်ဖြစ်တယ်လို့ပဲယုဒပြည်ရှမရိပြည်မြေကြီးဆွန်းတိုင်အောင်ကိုရောရဲ့တက်တဲ့ဖြစ်တဲ့အတ္တတာနဲ့ကျွန်မတို့စပ်ပြီးအသက်ရှင်နေနိုင်မှာဖြစ်တယ်။ဒါကြောင့်မလို့ယနေ့ကျွန်မတို့ဖယားသခင်ပြင်ဆင်ပေးတဲ့တန်ရှင်တော်ဝိညာဉ်တော်တကူကိုကျွန်မတို့မပြတ်အလုံးသားထဲမှာခံယူရင်းနဲ့ဆက်လက်ပြီးတော့မှအသက်ရှင်သွားကြပါဆိုလိုဝေငါရင်းနဲ့ဒီနှုတ်ကပတ်တော်ကိုခွန်အားပေးချင်ပါတယ်အားလုံးဖယားသခင်ပြင်ဆင်ပေးတဲ့တန်ရှင်တော်ဝိညာဉ်တော်တကူကိုရရှိခံယူပြီးအဲ့ဒီတန်ရှင်တော်ဝိညာဉ်တော်ဖွင့်ပြသည့်အတိုင်းကျွန်မတို့အသက်ရှင်တဲ့အတက်ကြောင့်ထူးခြားသောအသက်တာကိုပိုင်ဆိုင်နိုင်တော်သူများအယောက်စီတိုင်းဖြစ်ကြပါစေအာမင်တောင်းကြပါစို့တန်ရှင်တန်ရှင်တန်ရှင်မြတ်မြတ်ဆုံးနေတော်မူ၏သာသမီအယောက်စီတိုင်းတို့ကိုအနန္တမြတ်တာနှင့်ချစ်တော်မူသောဖာမြတ်စွာဘုရား
ကိုရောရှင်ဖရာသည်ကောင်းမြတ်သောဖရာဖြစ်ပါれသစ္စာရှိသောဖရာဖြစ်ပါれတကိုးကြီးသောဖရာဖြစ်ပါれထိုကြောင့်ကြီးမြတ်တော်မူသောကိုရောရှင်ဖရာ၏ဂုဏ်တော်နာမတော်အပေါင်းကိုချီးမြှောက်ပါれကိုရောရှင်ဖရာ၏နာမတော်သည်ကမ္ဘာဆက်ဆက်ဘုံကြီး၍မင်္ဂလာရှိတော်မူပါစေသောအာမင်မေတ္တာတော်အရှင်ဖဖရာဒီညအချိန်ခါအတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောရှင်ဖရာအားတပံကိုးကွယ်ဝတ်ပြုခွင့်ရရှိစေတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်အဖာနှုတ်ကပတ်တော်မြတ်အားဖြင့်လည်းသာသမီတို့အရောက်စီတိုင်းကိုဖရာသခင်သည်တတိပေးသောကြောင့်ကျေးဇူးတင်ပါတယ်အဖာသာသမီတို့လောကမှာနေထိုင်သက်ရှင်တဲ့အခါမှာသခင်ယေရှုခရစ်တော်ကိုယုံကြည်ပြီးသခင်နောက်ကိုလိုက်ပေမဲ့သာသမီတို့ဟာမာယွန်းတော်ရည်ရွယ်ချက်တွေနဲ့လိုက်ခဲ့မိသောနေ့ရက်များအတွက်တောင်းပန်ပါတယ်အဖာဖာဖရာသာသမီတို့အသက်တာမှာအတိတ်ကလိုတာဘာလဲဆိုတာကိုတောင်မှမသိဘဲနဲ့သာသမီတို့တွေသည်မာယွန်းစွာတောင်းဆိုပြုမှုအသက်ရှင်သွားမိတာတွေအတွက်တောင်းပန်ပါတယ်အဖာဖာဖရာသာသမီတို့အသက်တာမှာအတိတ်ကလိုတာတန်ရှင်တော်ဝိညာဉ်တော်ပဲဖြစ်တယ်ဒီအတွက်လည်းပဲဖရာသခင်ကယေရှုခရစ်အားဖြင့်ပြင်ဆင်ပေးပြီဖြစ်ပါတယ်။ဒါကြောင့်သာသမီတို့ဒီလောကထဲမှာအသက်ရှင်တဲ့အခါမှာဇာတိအားဖြင့်သာသမီတို့အသက်ရှင်ခြင်းမဟုတ်ပဲဝိညာဉ်တော်နဲ့အသက်ရှင်ဖြစ်စေဖို့လို nga တန်ရှင်တော်ဝိညာဉ်တော်ပြားဆက်လက်၍သာသမီတို့ကိုလမ်းပြပါသွေးဆောင်ပါပို့ဆောင်ပါကောင်းချီးပေးပါမိအကြောင်းလဲသာသမီတို့အသက်တာအနံပါ၏။အဖဖရာသာသမီတို့အသက်တာဒီအထက်ကလိုတာတန်ရှင်တော်ဝိညာဉ်တော်တကိုးပဲဖြစ်ပါတယ်အဖဖဖရာဒါကြောင့်လိုအလိရှဲသည်သူရဲ့ဆရာသခင်စီကဝိညာဉ်နှဆရဖို့အတွက်သူသည်အလေးအနက်ထားပြီးတော့မှသခင်ကိုမျက်ချင်မပြတ်ကြည်မြော်ပြီးတော့မှသခင်နောက်ကိုထပ်ကြမကွာလိုက်တော့အသက်တာကြောင့်သူ့ရဲ့အသက်တာဟာတည်သွားတည်တိုင်အောင်ဘုရားသခင်ရဲ့တကိုးတော်အဖျင်လူများကိုကောင်းကျိုးပြုသည်ဒါမကတည်ပြီးတာတောင်မှဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစေသောအသက်တာနဲ့အသက်ရှင်သည့်အတိုင်းယနေ့သာသမီတို့အယောက်စီတိုင်းကလည်းပဲဒီလောကထဲမှာအသက်ရှင်တဲ့အခါမှာအဖဖရာတကိုးမဲစွာနဲ့အသက်ရှင်ခြင်းမဟုတ်ဘဲနဲ့တန်ရှင်တော်ဝိညာဉ်တော်တကိုးနဲ့ဆက်လက်၍သာသမီတို့အသက်ရှင်သောကြောင့်ဖယားသခင်ရဲ့အလိုတော်ကိုပြည့်စုံစေသောအသက်တာဖယားသခင်အလိုတော်တိုင်းအသက်ရှင်ဖြစ်စေသောအသက်တာနဲ့တကွသာသမီတို့သည်ရှိတဲ့နေရာတိုင်းမှာလှုပ်ဆောင်သမျှတိုင်းမှာပြုမှုလေသမျှတိုင်းဟာကိုတော်ရဲ့သက်တည်ဖြစ်စေသောသူအယောက်စီတိုင်းဖြစ်ရပါမည်အကြောင်းဆွတောင်းကောင်းချီးပေးပါသည်။ဒီညသာသမီတို့နဲ့အတူဆွတောင်းကြကုန်သောသူအယောက်စီတိုင်းရဲ့ယင်ထဲမှာဆွတောင်းတော်အတန်ကိုလည်းဖယားခင်ဒီနိုင်ငံပြီးအောက်ပွဲတော့အဖြစ်ပေးအောင်မှာဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်။ဘာမြတ်စွာဘုရားမြတ်မပီကြီးကိုလည်းယေရှုနာမ၌ကောင်းချီးပေးပါတယ်။ဒီမြတ်မပီကြီးကိုဖယားသခင်ကိုယ်တိုင်ထိန်းချုပ်ကင်တွယ်အုပ်ဆိုးပေးသောကြောင့်ကျေးဇူးတင်ပါတယ်။ဘုရောရှင်ဘုရားရဲ့အလိုတော်ဒီကောင်းကင်ပုံမှာပြည့်စုံတော်မူသည့်အတိုင်းပဲဒီမြတ်မပီကြီးမှာလည်းဘုရားအလိုတော်ပြည့်စုံပါမည်အကြောင်းဆွတောင်းပါတယ်။စစ်မဲ့ဖြစ်ပွားတဲ့အတန်းကြောင့်စစ်ပေးဆောင်နေရသောသူများကိုလည်းဖယားသခင်ဆက်လက်၍ကိုရောရဲ့လက်တော်အားဖြင့်ပို့ဆောင်ကောင်းချီးပေးအောင်မှာဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်။မကြမ်းမမာလျက်ရှိသောသူများကိုလည်းဖယားသခင်ကောင်းချီးပေးသောကြောင့်စမ်းမာခြင်းအခွင့်ရရှိစေအောင်မှာဖြစ်၍ကျေးဇူးတင်ပါတယ်။တကြီးရင်၍အင်အားရော့နေသောသူများကိုလည်းဖယားသခင်ခွန်အားအသက်ကိုပေးခြင်းခံစားရပြီးတကလားဝမ်းမြောက်စွာနဲ့ဖယားသခင်၌ဆက်လက်အသက်ရှင်နိုင်သောသူများရောက်စေတိုင်းဖြစ်ရပါမည်အကြောင်းတကြီးရင်သောသူများအားလုံးတည်းလည်းဆုတောင်းပါれ။သာသမီတို့ဆုတောင်းတဲ့အခါမှာမဆုံးလင်းပါအဖ။သို့တော်လည်းပဲဘုရားသခင်သည်ဆုံးလင်းတော်မူသောရှင်ဖြစ်သောကြောင့်လောကသမျှအရာအားလုံးဆက်လက်၍ဘုရားသခင်ကိုယ်တိုင်ကပဲမာစာလမ်းပြကောင်းချီးပေးသနာတော်မူပါမည်အကြောင်းဆုတောင်းတဲ့အခါမှာမနေ့ယနေ့နောင်ကာလမပြောင်းမလဲအစဉ်အမြဲရှိတော်မူသောကဲတဲ့ရှင်သခင်ယေရှုခရစ်တော်ဖရာ၏မြတ်သောနာမကိုမိပြုလျက်အလွန်ယိုသေးစွာဖြင့်အတူတကွဆုတောင်းကြပါသည်ဖဖရာအာမင်ကောင်းကင်ပုံ၌ရှိတော်မူသောအကျွန်ုပ်တို့၏အဖကိုတော်ဤနာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ပုံ၌ပြည့်စုံသကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုအကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြမသောအပြစ်များကိုအကျွန်ုပ်တို့သည်လွတ်တကယ်သို့အကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုအရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောခွင့်နှင့်ဘုံတကူအာနုဘော်တော်သည်ကမ္ဘာဆက်ဆက်ကိုတော်၌ရှိပါ၏အာမင်逍遥可以了吗
သည်သင်ကိုကောင်းချီးပေး၍ဆောင်းမတော်မူပါစေသောသာဝရဘုရားသည်သင်၌မျက်နာတော်အလင်းကိုလွှတ်၍ကရုဏာကျေးဇူးပြုတော်မူပါစေသောသာဝရဘုရားသည်သင်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောအနန္တတကုရှင်ခမည်းတော်ဘုရားသခင်ဤမေတ္တာတော်ကယ်တင်ပိုင်ရှင်သခင်ယေရှုခရစ်တော်ဘုရားဤကျေးဇူးတော်ဒုက္ခရောက်သည့်အချိန်ဒုက္ခရှိစဉ်ကာလလမ်းပြပို့ဆောင်ကောင်းချီးပေးတော်မူသောတန်ရှင်သောဝိညာဉ်တော်ဘုရားထံတော်ပါမလူတို့ကြံစည်၍မမိနိုင်သောငြိမ်သက်ခြင်းဝမ်းမြောက်ခြင်းသည်ဒီညာကိုယ်ွယ်ဝတ်ပြုခြင်းအစစ်စစ်မှာပါဝင်ကြကုန်သောသူအယောက်စီတိုင်းပေါ်တွင်တော်၎င်းဆက်ဆိုင်သောမိသားစုပေါ်တွင်တော်၎င်းယခုမှစ၍ကာလအစဉ်အဆက်တည်ရှိတည်နေပါစေတည်းအာမင်